Silo knowledge sharing channel. Don't forget to like, comment, and subscribe. မင်္ဂလာပါ MM Silo Channel ကနေပြန်လည်ကြိုဆိုပါရစေဒီတစ်ခါ share လေးလုပ်ပေးသွားမယ့်အကြောင်းအရာလေးကတော့ internet line တွေမကောင်းမဲနဲ့ခဏခဏပြုတ်ကျနေရဆိုလူတွေအတွက် line ပြန်ကောင်းလုပ်လို့ရမယ့်နည်းလေးတစ်ခုကို share လေးလုပ်ပေးသွားမှာဖြစ်ပါတယ်အားလုံးပဲ like လုပ်ကြည့်လို့ရပါတယ်ကဲစလိုက်အောင်ဗျာဟုတ်ကဲ့ကျွန်တော်တို့ပထမဆုံး setting တွေကိုသွားပါမယ်နှိပ်လိုက်ပါကျွန်တော် setting ကတော့ဖုန်းတစ်လုံးနဲ့တစ်လုံးကတော့နည်းနည်းကွဲပြားတာရှိတယ်ဗျကျွန်တော်ကတော့လောဆယ်မီဖုန်းနဲ့လုပ်ပြမှာဖြစ်ပါတယ် setting တွေကိုရောက်ပြီဆိုရင်ကျွန်တော်တို့မိုးကိုနှိပ်လိုက်ပါဟုတ်ကဲ့အဲ့ထက်ရောက်ပြီဆိုရင်ကျွန်တော်တို့ network setting reset ဆိုတဲ့ဟာကိုနှိပ်ပါမယ်အဲ့ဒါကကျွန်တော်တို့တခြားဖုန်းတွေမှာကြတော့ setting မတူမှဆိုတဲ့အတွက်ကျွန်တော်တခြားနည်းလမ်းလေးတစ်ခုပါတစ်ချက်ပြပါအောင်မယ်ဗျကျွန်တော်တခြားဖုန်းတွေမှာဆိုရင်ကြတော့ဥပမာအပေါ် search box ထဲမှာ network and reset ဆိုပြီးရိုက်ရှာလို့လည်းရပါတယ်network setting reset ဆိုအဲ့လိုတွေ့ပါတယ်အဲ့ကြရင်နှိပ်လိုက်လို့ရပါတယ်တခြားဖုန်းတွေရဲ့ setting တွေကတော့နည်းငယ်ကွဲပြားမှာဖြစ်လို့ပါကျွန်တော်တို့ကဘယ် SIM card မဆိုအဲ့နည်းလေးနဲ့လုပ်ကြည့်လို့ရပါတယ်ကျွန်တော်ကတော့ Telenor နဲ့ Ooredoo SIM card ကိုအသုံးပြုထားတာဖြစ်ပါတယ်ကျွန်တော်တို့အဲ့ထဲကိုရောက်ပြီဆိုရင်ကျွန်တော်ပထမအခု Telenor SIM card ကိုအရင်ဆုံး reset setting လုပ်ပါမယ်ဒီအောက်က reset setting ဆိုတာကိုနှိပ်ပါပြီးရင်ဖုန်းပတ်တန်ဖြစ်ဖြစ် lock ဖြစ်ဖြစ်တောင်းပါလိမ့်မယ် icon လေးကိုဖွင့်လိုက်ပါပြီးရင် OK ပေးလိုက်ပါပြီးရင် Ooredoo reset setting နှိပ်ပါမယ်ထပ်တောင်းပါမယ်ဖွင့်လိုက်ပါပြီးရင် OK ပေးလိုက်ပါဟုတ်ကဲ့အဲ့ဒီနေ့တိုင်းလိုက်လို့ကြည့်ပါဗျာကျွန်တော်တို့ SIM card ပဲ SIM card ပဲထည့်ထားတာsetting ကို reset ပြန်လုပ်ခြင်းအပြင်ကျွန်တော်တို့ line တွေခဏခဏပြုတ်ကျတာတွေဘာတွေကိုနည်းနည်းအဆင်ပြေသွားလိမ့်မယ်လို့ထင်ပါတယ်လိုက်လို့ကြည့်ပါဗျာအားလုံးပဲအဆင်ပြေကြပါစေဗျကျေးဇူးတင်ပါတယ် Bye bye